လေးကြီးမင်းကောင်အကျိုးထူးအစွမ်းကြောင်းလေးကိုပြောချင်ပါတယ်တကယ်လို့ဒီလှုပ်လှုပ်တဲ့ပုံဟာတင့်ရဲ့ယုံကြည်မှုနဲ့စိတ်တဘောထားကောင်းမွန်ရင်ပို့ပြီးကောင်းပါလိမ့်မယ်ပထမဆုံးဘာဘုံမင်းကောင်ရဲ့ပုံတော်ကိုကာကြီးကာကြီးနာကြီးလာကြီးစတဲ့ကြီးလေးကြီးစလုံးတွေနဲ့ပုံဖော်ပြီးရေးထားတာအရှိခေါ်ရရင်တော့ကြီးလေးကြီးမင်းကောင်ပေါ့ဒါပေမဲ့ဆရာဆရာတွေကတော့ဒီပုံကိုလေးကြီးမင်းကောင်လို့ပဲခေါ်ပါတယ်ပြောချင်တာကဒီလေးကြီးမင်းကောင်ပုံတော်ရဲ့အကျိုးထူပါအကျိုးထူတွေကတော့အများကြီးပါအမှုအချုပ်ထောင်ကပ်စတဲ့ကိစ္စရပ်များမြင်တဲ့အခါမှာအဲ့ဒီလေးကြီးမင်းကောင်ပုံတော်ရှိမှလက်ဖက်အသားကြီးလှူပေးရပါတယ်တခုရှိတာကလက်ဖက်ကို6ထည့်ထိထားရတယ်ပြန်ပြီးမယုံရပါဘူးနောက်ပြီးတော့ကိုလုံနေတဲ့လုပ်ငန်းတစ်ခုကတေချာတလို့လို့မတေချာတလို့လို့ဖြစ်နေရင်အဝတ်ချုပ်တဲ့အဲ့တချောင်ရှာရမယ်အဲ့ဒီပုံမှာမက်ဆီတင်ရမယ်ပြီးတော့မှအဲ့ဒီပုံမှာဖျောင်းတိုင်းတတိုင်းထွန်ပေးရမယ်အဲ့ဒီဟာအကြမကြတေချာသွားတဲ့သဘောပါနောက်အရေးကြီးတာကကိုလုံနေတဲ့အလုပ်တစ်ခုဟာမှားသွားရင်ဒုက္ခမရောက်ဖို့လဲလို့တယ်မလားအဲ့ဒီခါမှာကြာဂျင်းတက်တတက်ချပြီးဖျောင်းတိုင်းထွန်ပေးရပါတယ်အခုပုံတော်အတိုင်းပဲဖြစ်ပါလေ။မူရင်းဆရာပိုင်ရှင်တွေကိုထူးပဲ credit ပေးပါလေဗျာ။